行了，零零零，出发，让我进。စကိုင်းတိုင်းတွင်လေကြောင်းရန်ကာကွယ်ရေးလူစုကိုအသိပညာပေးဆက်လမ်းတို့တပုတ်ကိုမျှဝေပေးခြင်းပါတယ်။လေကြောင်းတိုက်ခိုက်မှုတွေရှိနေတဲ့စကိုင်းတိုင်းတွင်ကဒေသအချို့မှာစစ်ကောင်စီရဲ့လေကြောင်းရန်ကနေကာကွယ်နိုင်ဖို့လူစုကိုတော်လှန်ရေးအင်အားစုတွေကအသိပညာပေးတာတွေပြုလုပ်နေပါတယ်။စစ်ကောင်စီဟာစကိုင်းတိုင်းတွင်ကတော်လှန်ရေးအင်အားစုတွေရဲ့စခန်းတွေကိုလေကြောင်းကိုအားပြုကာဝင်ရောက်စီးနှင်းတိုက်ခိုက်တာတွေလုပ်နေပြီးပြီးခဲ့တဲ့ရက်ကလည်းNUG ကြားကာလတရားစီရင်ရေးတရားရုံးလေးချောင်းပုံကျဲတိုက်ခိုက်ခံရပြီးကလေးငယ်အပါအဝင်9ဦးသေဆုံးခဲ့ရပါတယ်။ဒါကြောင့်စစ်ကောင်စီရဲ့လေးချောင်းတိုက်ခိုက်မှုမှာလူမှုအထိခိုက်နေအောင်အသိပညာပေးတာလုပ်ရတာလို့ပါဝင်ဆောင်ရွက်ပေးနေသူတဦးကပြောပါတယ်။ဒါကြောင့်စကိုင်းတိုင်းပလဲအခြေစိုက်ဗျူဟာ41မှာဗျူဟာဤလုပ်ငန်းစစ်တရဖြစ်သောပြည်သူ့လုံခြုံရေးခန္ဓာအနေဖြင့်လေကြောင်းရန်ကာကွယ်ရေးအသိပညာပေးဇက်လန်းတို့ကိုပြည်သူလူထုလိုက်နာနမူနာယူရန်ပြန်လည်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။လည်းမတလာတော့ကြိုက်လိုက်တာပလန်မျိုးရှိကြတော့ကျွန်တော်တို့ကလည်းရှိတော့ပါလေ။ကျွန်တော်လေလေဒါတော့ဟုတ်ပါတယ်။ဟုတ်ကဲ့အချမ်းဘက်စစ်ကောင်စီရဲ့လည်းကြည့်နေလေချောင်းတိုက်ခတ်မှုအန်ဒီကနေကာကွယ်နိုင်ရန်အရေးပေါ်ပုံကိုချင်းတွေကိုဘယ်လိုတွူရမလဲဘာတွေပြင်ဆင်ရမလဲဆိုတာကိုပြောပြပေးချင်ပါတယ်ပုံကိုချင်းတွေကိုဆစ်ဆောင်နေရဒါမှမဟုတ်မြေခွင်းကျဲတဲ့တောင်ဆောင်ကပြန်တွေမှာလည်းလှူထလို့ရပါတယ်ညီညီမြေပြားမှာတွူမယ်ဆိုလို့ရှိရင်တော့အ ਨੇ ဆုံးအနက်9ပေနဲ့အခြေရတော့မိသားစုလူဦးရေလိုက်ဘယ်လောက်တွူရမလဲဆိုတာကိုချင့်ချိန်စဉ်းစားပြီးတွူလို့ရပါတယ်လုံချုံကောင်းဝင်ပြီးခိုင်ခန့်တဲ့အဖုံးတစ်ခုရဖို့အတွက်ဆိုလို့ရှိရင်လုံဘက်အသင့်ထင်ကြီးတဲ့တုံးကြီးတွေဖြစ်နိုင်ရင်တပေပတ်လည်းရှိတဲ့တုံးတွေလိုပါတယ်တရုံများနေရာမရွေးဖို့အတွက်တရုံနဲ့တရုံတန်ကျိုးတန်န်းတန်န်းကျိုးတွေနဲ့တန်ရိုက်တွေ့ချက်ရပါမယ်။ဆိုင်ရွယ်ချင်းကျိုးတွေနဲ့လည်းချိန်ဆက်ထားလို့ရပါမယ်။တရုံတွေအပေါ်မှာမိုးကပြင်ပြတန်ပြားတွေနဲ့ထက်ပြီးမြေဖို့ရပါမယ်။မြေထုကိုနှစ်ပေနဲ့အထက်ထူထူဖို့ဖို့အရေးကြီးပါတယ်။တွင်းထဲကိုအသင့်ပြေးဝင်ပုံခုဖို့နဲ့အဝင်ထွက်ကဲတုံးမဖြစ်ဖို့တစ်ဆင့်ချိုးလူမျိုးလူဖောက်ထားရပါမယ်။အခြားပြင်ဆင်ရာရှိတဲ့အချက်တွေကတော့ပုံခုစဉ်မှာအသုံးပြုနိုင်ဖို့မုံကြောက်တော့သုံးရင်အကြိုက်ခဲပြောက်စင်းဓမီဖုန်းဗီဒီယိုပါဝါဘတ်ဒါအဝတ်ထည်ဆောင်းစရတွေတပါးတည်းပြင်ဆင်ထားနေပါတယ်တိုက်လေနေပြန်တန်းနဲ့အရေးပေါ်တတိပေးချက်များကိုလေးလေးထားပါလေချောင်းတိုက်ခိုက်မှုမှာကာကွယ်နိုင်ရန်အတွက်တိုက်လေများမြင်တွေ့ခဲ့ပါကချက်ချင်းဘုံကိုချင်းတွေကိုပြေးဝင်ပုံဆောင်ကြပါတိုက်ပွဲများဖြစ်ပွားနေစဉ်အတွင်းမလိုအပ်ဖဲသွားလာခြင်းလှုပ်ရှားမှုပြုလို့မပြုလို့ကြရန်နဲ့လုံချုံပေးခဲ့တဲ့နေရာတွေကိုလုံချုံရဲ့အသည့်နဲ့ဆောင်ရှားနေထိုင်ကြဖို့လည်းရည်ကြီးပါတယ်။ဒီဗီဒီယိုကိုကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။ဒီဗီဒီယိုကိုကြည့်ရှုခြင်းအပြင်အကြံပေးစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုအနေကနေကင်းဝေးကြပါစေလို့ဆုတောင်းမေတ္တာပို့သပါ